Abai Odo Tajame Dagwa Nagao Namyana Pondogo Paja Abai Tadana Dogo Sanchame Jagondo Nagao Namyana Pondogo Paja Abai Iyango Daya Dwena Sanchame Jagondo Nagao Namyana Pondogo Paja Abai Yogedro Sindone Sesa Patetamyado Nagao Namyana Pondogo Paja Abai Yasagan Lushin Vida Sudone Sesa Patetamyado Nagao Namyana Pondogo Paja Abai Alongo Nande Wandoti Tende Nayamata Nyago Yuyue Yaswa Bayashi Yadodogo Nakamata Najavavi Alondo Joyodo Mulaja Gondo Nagauna Yana Pondogo Nita Hoda Jaya Ho Joyodo Mulaja Gondo Odo the Jamin and Dagwa Ji
မာပါစေပုဂ္ဂံတွေကြီးမာပါစေသစ္စာတွေသိကြပါစေသစ္စာတွေသိကြပါစေတရားစကံလူရှင်တရားစကံလူရှင်ဒီနာစုတော်သည်ဒီနာစုတော်သည်ကျမ်းမာပါစေကျမ်းမာပါစေချမ်းသာပါစေချမ်းသာပါစေယောဂတွေကင်းဝေးပါစေယောဂတွေကင်းဝေးပါစေစီဝါတွေတိုးတက်ပါစေစီဝါတွေတိုးတက်ပါစေဘုံကံတွေကြီးမားပါစေဘုံကံတွေကြီးမားပါစေသစ္စာတွေသိကြပါစေသစ္စာတွေသိကြပါစေယောဂီတရစင်တို့သည်ယောဂီတရစင်တို့သည်ကျမ်းမာပါစေကျမ်းမာပါစေချမ်းသာပါစေချမ်းသာပါစေယောဂတွေကင်းဝေးပါစေယောဂတွေကင်းဝေးပါစေစီဝါတွေတိုးတက်ပါစေစီဝါတွေတိုးတက်ပါစေဘုံကံတွေကြီးမားပါစေဘုံကံတွေကြီးမားပါစေသစ္စာတွေသိကြပါစေသစ္စာတွေသိကြပါစေသာဓုသာဓုသာဓုဘာလို့လူနဲ့မြန်မာပြိတ္တာတွေဆုံးနေပြီဖြစ်တဲ့အတွက်ကြောင့်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြိုးလိုက်ကြရအောင်ဘုံတော်သခင်ဘုံတော်သခင်ဘုရားရှင်ကိုဘုရားရှင်ကိုအကျင့်ပฏิပတ်အကျင့်ပฏิပတ်တရားမြတ်ဖြင့်တရားမြတ်ဖြင့်ဘုဇောပါ၏အရှင်ဘုရားဘုဇောပါ၏ရှင်ဘုရားသစ္စာသခင်သစ္စာသခင်ဘုရားရှင်ကိုဘုရားရှင်ကိုအကျင့်ပฏิပတ်အကျင့်ပฏิပတ်တရားမြတ်ဖြင့်တရားမြတ်ဖြင့်ဘုဇောပါ၏အရှင်ဘုရားဘုဇောပါ၏ရှင်ဘုရားဘောဝေနိဝါဒသခင်ဘောဝေနိဝါဒသခင်ဘုရားရှင်ကိုဘုရားရှင်ကိုအကျင့်ပฏิပတ်အကျင့်ပฏิပတ်တရားမြတ်ဖြင့်တရားမြတ်ဖြင့်ဘုဇောပါ၏အရှင်ဘုရားဘုဇောပါ၏ရှင်ဘုရားဒိဗ္ဗစကုသခင်ဒိဗ္ဗစကုသခင်ဘုရားရှင်ကိုဘုရားရှင်ကိုအကျင့်ပฏิပတ်အကျင့်ပฏิပတ်တရားမြတ်ဖြင့်တရားမြတ်ဖြင့်ဘုဇောပါ၏အရှင်ဘုရားဘုဇောပါ၏ရှင်ဘုရားအာတဝခယသခင်အာတဝခယသခင်ဘုရားရှင်ကိုဘုရားရှင်ကိုအကျင့်ပฏิပတ်အကျင့်ပฏิပတ်တရားမြတ်ဖြင့်တရားမြတ်ဖြင့်ဘုဇောပါ၏အရှင်ဘုရားဘုဇောပါ၏ရှင်ဘုရားတေတေတသစ္စာဝိစေနဤကဲ့သို့နောက်တံဟောထုတ်ပြန်၍ဟောမှန်သောဝစီပဏမသစ္စာစကားကိုရွတ်ဆိုရလေသောကြောင့်ဒုံမေအလုံးသောနာကောင်းနှမြတ်နာပေါင်းတို့နှင့်တကွာယောဂီတရစင်တို့သည်နိုင်မယသမေယခံသိမ့်တော်မတဲ့ကင်ကြီးကြကောင်းသည်ဝန်တုဖြစ်ကြပါစေကုန်သတည်းနိုင်တော့ကစကိုယ်စင်ရဲ့စိတ်စင်ရဲ့တော်မတဲ့ကင်ကြီးကြကုန်သည်ဝန်တုဖြစ်ကြပါစေကုန်သတည်းနိုင်တော့ကစဆိုရင်ကိုဆွေကိုကြွရှင်တော်မတဲ့ကင်ကြီးကြကုန်သည်ဝန်တုယနေ့ကစလိုက်ပံယတိဘဝတိုင်အောင်မောက္ခမသွေအောင်မြင်ဖြစ်ထွန်းတော်မူနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုယောဂီများတေလောကတာဣရိယာပုဂ္ဂိုလ်ယူရွတ်တရားတော်တို့ကိုနာခံမှတ်သားနိုင်ကြပါ၏
ဒီကနေ့မောင်မြင့်မြတ်မောင်မမေဝင်းမြင့်တော်ရဲ့မင်္ဂလာဥသုံးရတာတရားစခန်းနှစ်ရက်မြောက်သောနေ့တော်ရောက်ရှိလာပါပြီ။ဘုန်းတော်ပထမနေ့မှာဓမ္မဗိမာန်တော်ကြီးကိုအကြောင်းပြုလို့ခန္ဓာကိုယ်ထဲမှာနဲ့မှတ်တတ်အောင်သင်ပေးလိုက်တယ်။စာလိုပြောရင်တော့ဓာတ်၄ပါးမဟာဘုတ်၄ပါးကိုသင်ပေးလိုက်တယ်။ဒီကနေ့ဘုန်းတော်ဆက်လက်ပြီးသွားမှာကအဲ့ဒီဓာတ်၄ပါးမဟာဘုတ်၄ပါးအပေါ်မှာတွေ့ကပါလာတဲ့မြင်နေတဲ့မျက်စိကြားနေတဲ့နားရှုနေတဲ့နှာခေါင်းယတ္တာသိနေတဲ့ရှားတွေ့ချိတတ်တဲ့ခန္ဓာကိုယ်ကာယတွေ့တော့တတ်တဲ့နှလုံးအဲ့ဒီ6ခုကိုပါပါမယ်အဲ့ဒီမျက်စိနဲ့နှာခေါင်းရှားကိုစိတ်အဲ့ဒီ6ခုကိုဘလို့မျိုးများတရားမှတ်ကြမလဲအဲ့ဒါလေးကိုသွားကြမယ်မြင်တိုင်းဒိဋ္ဌိပြုတ်အောင်ကြားတိုင်းဒိဋ္ဌိကွာအောင်တွေ့ကြည့်တိုင်းဒိဋ္ဌိကွာအောင်ဘလို့သွားမလဲဒီကနေ့ယောဂီတို့ကိုအဲ့ဒီအကြောင်းကိုပြောပြဟောပြပါမယ်ယောဂီများတရားတော်ကိုနာကြားတဲ့အခါမှာပုံပေါ်အောင်ကြည့်ရမယ်ယောဂီတို့လူတိုင်းမျက်စိပါတယ်မြင်တိုင်းလေးပဲငန်လို့ဖြစ်နေကြတယ်ငါမြင်တာပဲလို့စိတ်ထဲမှာမြင်တိုင်းမှာငါတို့မပြောပေမဲ့ငါကကပ်ပြီးတော့ပါနေတယ်ဒါဆိုရင်မြင်တိုင်းတက္ကာယဒိဋ္ဌိကနေတယ်မြင်တိုင်းဝိပဿနာနဲ့ပြောရင်ဒါအကုသိုလ်ဖြစ်နေတယ်ပေါ့ဘာမှကိုမလောကသေးဘူးမြင်လိုက်တာနဲ့ကိုပဲယောဂီများအကုသိုလ်ဖြစ်နေပြီကျန်တဲ့အကုသိုလ်ကြီးတော့မဟုတ်ပေမဲ့တက္ကာယဒိဋ္ဌိဆိုတဲ့ဒိဋ္ဌိအကုသိုလ်ဒါပြန်ဟုတ်ပြီအဲ့ဒါနဲ့ပတ်သက်လို့မြတ်စွာဘုရားရှင်ဒိဋ္ဌိကွာဖို့အတွက်ဘာတွေပြောထားသလဲမြင်နေတဲ့မျက်လုံးကယောဂီတို့မျက်လုံးဆိုရင်ယောဂီတို့မမြင်အောင်လုပ်ထားလိုက်ကိုမြင်လို့ဆိုကိုပိုင်ရမှာပေါ့ကိုဝေထားတဲ့သာသမီတော်ကိုပိုင်သေးတာပဲအခုယောဂီတို့ရဲ့မျက်လုံးသာတကယ်အစစ်ဆိုရင်ရဖို့ရမယ်ဒါပြင်ဟိုယောဂီတော်ဘုန်းကြီးကိုကြည့်ပြီးတော့ဟဲ့မျက်လုံးကြီးဘုန်းကြီးကိုပဲမြင်ပါပလင်ကိုမမြင်ပါနဲ့ရှေ့မှာထိုးထားတဲ့ပန်းတယ်မမြင်ပါနဲ့ဘုရားပဲမြင်ပါဘုရားဘယ်နာကပလင်ကြီးမမြင်ပါနဲ့ဘုရားပဲမြင်ပါလို့ပြောကြည့်ကိုယ်မျက်လုံးဆိုရင်ကိုယ်ပိုင်တယ်ဆိုရင်ရဖို့ရမယ်ဟောယောဂီများအခုတော့မရဘူးမရတော့ဒီအခုမြင်နေတဲ့မျက်လုံးဒီယောဂီတော့မဟုတ်လို့ပေါ့ဒါပြင်တတိတော်တော့အရင်ကငန်လို့ထင်ခဲ့တာဘာကြောင့်လဲဘာကြောင့်များရှိရလို့မေမေရမရှိဘူးဒီလိုပဲသုဘုရကိုဘေကနေဘလို့ဆွေးတာမသိတလောကလုံးဒီလိုပဲယဉ်တမ်းပြီးတော့ဆွေးနေကြတာ
အခုယောဂီတော့စံကြည့်ရှင်းချင်းစံကြည့်မျိုးလုံးမှပြီးတော့မေးနေတယ်ဘာမှမတူအခုပဲလက်တွေ့စံကြည့်အခုပြီးအခုပြင်ပဲအဋ္ဌာတွေပါရင်ပြည့်နေတယ်တော့တရားမှာကအဋ္ဌာပြည့်တယ်လို့မရှိဘူးနာယီမရှိဘူးအရှင်မရှိဘူးယောဂီတော်ကအဋ္ဌာတွေလောက်ကြတယ်ဘုန်းတော်ကတချို့ရောရာတွေကဖြစ်လို့မကောင်းလို့သာတဏှာကြီးထိုင်နာယီဝဲစဉ်းကြံလျှောက်ချောက်လို့ကြတာတကယ်တော့အဋ္ဌာနဲ့အဲ့လိုမဟုတ်ဘူးမြေလုံးနဲ့ပတ်သက်လို့ကလိယဖြစ်ပြီဆိုရင်ဒါမြေလုံးနဲ့ပတ်သက်လို့အဋ္ဌာပြည့်ပြီဘောမြေนั้นမြေนั้นငါမြေนั้นမဟုတ်ပါလားလို့မြေလုံးမှာဒိဋ္ဌိကွာသွားရင်အဲ့ဒါမြေလုံးနဲ့ပတ်သက်လို့အဋ္ဌာပြည့်တာပဲနာယီစောင့်မနေနဲ့မိုးတွေပင်ပန်းနေဒါကြောင့်ဘုန်းတော်တွေးကြည့်တယ်တခါတခါဒီရိုးရာတွေလိုက်ပြီးတော့လည်းပဲတရားမရခြင်းအကြောင်းဒါလေးပါတရားစောရတဏှာဤထိုင်မှာတဏှာဤကတော့မှတ်မှတ်ကြတာပဲဘေဇာမမတဏှာဤထိုင်ပါတဏှာဤထိုင်ပါမရှိဘူးရှိခေကတရားစခန်းလေးမရှိဘူးဘုရားရောက်တဲ့နေရာမှာတရားစခန်းမလုပ်ဘူးတရားမျိုးဟောတာတရားပြီးပြန်တော့ရပြီတရားဟောပုဂ္ဂိုလ်ကလည်းတရားရပြီဘာဖြစ်လို့တော့အခုနာအခုကြိုးစားအခုသိအောင်လုပ်တခါလေးလောက်သွားတာဟောတရားလေးဆုံးတရားလေးရအဲ့လိုဖြစ်ကုန်တာဒါပြင်အခုဘုန်းဘုန်းတို့ကလည်းပဲတရားဟောတရားရည်တော့ဘုန်းဘုန်းတို့တခါမှမဟောပါဘူးအခုဝိပဿနာကျင့်စဉ်တခါလေးပြေးနေတယ်ဟောတရားတဲ့မြန်မာနိုင်ငံမှာယောဂီများနာလို့မကုန်ဘူးဒါပြင်ဘုန်းဘုန်းတို့ဟောစရာမလိုတော့ဒီကံကပြည့်စုံသွားပြီမပြည့်စုံသေးတဲ့ကံကဝိပဿနာတိတိကျကျဘလို့ရှုမှတ်ရမလဲအဲ့ဒါမရှိဘူးယောဂီများတေချာရှာကြည့်မရှိပါဘူးရှိတော့ရှိတယ်ယောဂီများဘုန်းဘုန်းတို့သိသလားလက်ငါးချောင်းပြည့်အောင်မရှိဘူးဒါပြင်ဟုတ်ပြီဆိုလိုတာကအခုယောဂီတို့နားတဲ့အခါမှာတေချာလေးပုံပေါ်အောင်နာမည်အခုမြေလုံးနဲ့ပတ်သက်လို့ပြောရင်တေချာလေးကြည့်မယ်အခုယောဂီတို့မြေလုံးကိုပြောကြည့်လိုက်ဟဲ့မြေလုံးရဲ့မင်းမမြင်နဲ့ကွာမြေလုံးရဲ့အနီကိုပဲမြင်ပါဖြူကိုမမြင်ပါနဲ့မြေလုံးရဲ့အဖြူကိုပဲမြင်ပါအနီကိုမမြင်ပါနဲ့အမေကိုမမြင်ပါနဲ့အပြာကိုမမြင်ပါနဲ့လို့လုံးကြည့်လိုက်ပါဦးဟောမယရှိတာကိုမြင်တာပဲယောဂီများရှိတာကိုမြင်တယ်တော့ယောဂီတို့တွေ့ပြီလားရှိတာအကုန်မြင်တယ်ယောဂီတို့ကကိုယ်တော်ကိုယ်အလိုဖြင့်ပြောကြည့်အောင်ကိုယ်ပိုင်တဲ့သာသမီကိုယ်ပိုင်တဲ့မျက်လုံးဆိုရင်ရရပဲကိုယ်မွေးထားတဲ့သာသမီတော်လောကကသာသမီတော်ရသေးတာပဲကိုယ်မျက်လုံးဘာလို့မရစရာရှိရမလဲပြောကြည့်ဟဲ့မျက်လုံးဘယ်ဒီလိုမြင်သွားဒီလိုမမြင်နဲ့ကွာလို့ပြောကြည့်မရကိုမြင်လို့ဆိုရင်လည်းမမြင်အောင်လုပ်ထားမှာပေါ့ယောဂီတို့ရဲ့အလုံးသမားတော်ဟေ့ဒီကနေ့သားတော်ရဲ့ဒီကနေ့ငါတို့ဘာလုပ်ကြမလဲသမီးတို့ရဲ့ဘာလုပ်ကြမလဲဆိုပြီးတော့ကိုယ့်ရဲ့အလုံးသမားကိုပြောထားလို့ရသေးတယ်ယောဂီတို့ကငါပိုင်နေခြင်းတဲ့မြေလုံးဘာမှလည်းပြောလို့မရခြင်းဒီယောဂီတို့မဟုတ်လို့ငါမဟုတ်လို့ဒါ
ဒါဖြင့်ငါဆိုတာဘာလို့ထင်တာလဲအကြောင်းကျိုးမရှိဘယ်ကနေယဉ်တန်းထင်မှမသိသူဟာသူထင်နေတာဗန္တရားချင်းရဲ့အကြောင်းကိုပြပါဆိုရင်အကြောင်းကိုမရှိတာဟုတ်ပြီဒါဖြင့်ရှင်ဘုရားတပည့်တော်မြင်နေရတာမဟုတ်ရင်ဘသူတော်ဖယားမျက်စိဆိုတဲ့သဘာဝရုပ်တရားသူဟာသူမြင်နေတာအဲ့ဒီမျက်စိဆိုတဲ့သဘာဝရုပ်တရားစာလို့ပြောရင်စက္ခုပတ္တဓာတ်ဆိုတဲ့ရုပ်ပဲအဲ့ဒီစက္ခုပတ္တဓာတ်ဆိုတဲ့မျက်လုံးအကြည်ကသူဟာသူမြင်နေတာသူဟာသူမြင်နေတာယောဂီများတေချာလေးအာယုပြုကြည့်ဘာနဲ့တူလဲဆိုရင်ကင်မရာနဲ့အတူတူပဲယောဂီရောဘုံမှာပါတဲ့ကင်မရာအသက်ရှိလို့မြင်နေထင်သလားသူဟာသူမြင်နေတာယောဂီရောကကင်မရာမှာတော့ဒီနေ့အဖက်တွေပါတယ်ရှိလို့ရသေးယောဂီရောမြင်လို့ဘာမှလုပ်လို့မရကင်မရာလောက်တော့မကောင်းတဲ့မျက်လုံးသူဟာသူမြင်နေပြီယောဂီရောရှင်းပြီလားတေချာလေးကြည့်တရားနာတာမဟုတ်ဘူးတော့တရားကျင့်နေပါပြီတရားကျင့်ကြံကြကိုအားထုတ်နေပါပြီဘုံဘုံတော့နာတရားမဟောပါဘူးဟောလည်းမဟောတတ်ပါဘူးဝိပဿနာတခုပဲဟောတတ်တယ်လို့တော့မဟုတ်ဘူးဒါတစ်လုံးတစ်လုံးပေါ်ပြီးတဲ့လောက်ပြောပြတဲ့အစဉ်တတ်တယ်ကျွမ်းကျင်နေလို့တော့မဟုတ်ဘူးကိုသိတာတော့တိတိကျကျပြောပေးနိုင်တယ်ဟောပြောတတ်တဲ့ဉာဏ်တော့မတတ်ဘူးဒါဖြင့်အခုယောဂီတော်မြေလုံးကိုတေချာအာယုံပြုကြည့်ပြီးတော့ပြောကြည့်ဟဲ့မြေလုံးရေဟောလို့မြင်ဒီလိုမမြင်နဲ့ဒီလိုမြင်ဟောလို့မမြင်နဲ့ဟောနာခုမှဒီတစ်ဖက်တစ်ခုကိုပဲမြင်ဟောဘက်တစ်ခုကိုလုံးလုံးမမြင်နဲ့တချို့ကပြောသေးတယ်တပည့်တော်မျက်နှာတွေ့လိုက်ရင်မမြင်တော့ဘူးဖေဟာအဲ့ဒါရတာမဟုတ်ဘူးမရတော့အရှုံးပေးလိုက်တာမှန်လို့ပေါ့အရှိဘက်ကမကြည့်ချင်တော့နောက်ပဲသိလိုက်တာကမှန်ကိုငါပြောသလိုလုပ်လို့ရတယ်တော့မှမဟုတ်ပဲအဲ့ဒါကအရှိဘက်နေတော့အရှိဘက်ကပေါ်တယ်နောက်ပဲသိရင်နောက်ဘက်ကအရာဝတ္ထုတွေပေါ်တယ်ဒါပြင်မှန်ကိုမှန်ရေးပေါ်ဘက်ကိုသိတဲ့အခါမှာလေပေါ်တဲ့ပင်မပေါ်နဲ့ဟိုပုံပဲပေါ်ပါတော့သွားပြောလို့မှမရပြီသိလိုက်မှပဲပြောက်သွားတာအခုလည်းပဲယောဂီတော်စင်တို့ရဲ့မြေလုံးခေါင်းကြီးသိလိုက်မှပြောက်တာမဟုတ်တော့ကတော့ဒီတိုင်းကြီးပေါ်နေတော့တာပဲဒါကြောင့်ယောဂီတော်တရားဘလို့ရှုမှပါမလဲမြင်တိုင်းမှာငါမြင်တာမဟုတ်မျက်စိအကြည့်ကသူဟာသူမြင်နေပါရောလားငါမြင်တာမဟုတ်မျက်စိအကြည့်ကသူဟာသူမြင်နေပြီမြင်တယ်မြင်တယ်ဟောမြေလုံးကြီးကသူဟာသူမြင်နေပါရောလားတော့မြေလုံးပေါ်မှာကိုမြင်နေရတာမဟုတ်သလိုကိုမြေလုံးမဟုတ်သလိုအာယုံပြုကြည့်လိုက်ပါယောဂီများသေချာနားထောင်လို့ကိုမြေလုံးမဟုတ်သလိုကိုမြင်နေရတာမဟုတ်သလိုအာယုံပြုကြည့်လိုက်ပါအရေးကြီးရင်နောက်တစ်ခါပြန်ပြောပါမယ်ကိုမြင်နေရတာမဟုတ်သလိုကိုမြေလုံးမဟုတ်သလိုအာယုံပြုကြည့်လိုက်ပါအဲ့ဒါအနန္တလက္ခဏာတခါတည်းဖြစ်ပေးလိုက်တာပဲမြင်နေတဲ့မြေလုံးကိုမြင်နေရတာမဟုတ်သလိုကိုမျက်စိမဟုတ်သလိုအာယုံ
ရှားလေးအာယုပြုကြည့်မြေလုံးကိုသဘောပေါက်ပြီးဆိုရင်နာဂလည်းပဲဧဝံတတ္တထောအတုပါပဲအခုယောဂီတော်နာဂအတန်တွေကိုကြားနေတယ်ယောဂီတော်ပိုင်ဆိုင်တဲ့နာဆိုရင်ယောဂီတော်ပြောထားလိုက်ပါအောင်ဟဲ့နာရင်မကြားနဲ့နာရင်တရားမှပဲကြားပါအရာကွန်တန်တဲ့ကာတန်တွေကိုမကြားပါနဲ့နာကြီးကိုပြောကြည့်လိုက်ကိုယ်တည်းလုံးသိပြီးသွားနေတဲ့နာဟေးနာရီမင်းကွာငါတရားနာနေတာဟေးတရားတန်ပဲကြားကွာအပြင်ကအတန်လေးမကြားနဲ့မဆိုင်တဲ့အတန်လေးမကြားနဲ့ဆိုင်တဲ့အတန်ပဲကြားပါနာရီလို့ပြောကြည့်ဟောမရဘူးရှိသမျှအတန်ကုန်ကြားနေတော့တာပဲဒါပြင်နာကိုလည်းပဲမြေလုံးလောပါပဲနာဒီငါကြားတယ်မဟုတ်သောတာပတ္တနာအကြီးကသူဟာသူကြားနေတာနာအကြီးဆိုတာဟောနရွယ်ချင်းမှာအတန်ကိုကြားစေတတ်တဲ့ပစ္စည်းကိရိယာကလေးပါတယ်အဲ့ဒီပစ္စည်းကိရိယာကလေးကကြားစေတတ်တဲ့ဒီအတန်ကိုကြားပေါ်ထုတ်ပေးနေတာအဲ့ဒါဒီယောဂီရောနဲ့မဆိုင်ယောဂီရောတမင်လောက်နေရတာလည်းမဟုတ်ဒါဆိုရင်ယောဂီရောကကြားတိုင်းမှာဩငါကြားရတာမဟုတ်နာကသူဟာသူကြားနေပါရောလားကိုယ်နဲ့မဆိုင်သလိုအာယုံပြုကြည့်လိုက်ပါခေါ်နာမဟုတ်သလိုအာယုံပြုကြည့်လိုက်ပါအခုကြားနေတဲ့နာတိယောဂီရောနာမဟုတ်သလိုယောဂီရောနဲ့မဆိုင်သလိုအာယုံပြုကြည့်လိုက်ပါနာဂအတန်လေးကြားနေတယ်ယောဂီများအတန်လာရနောက်တော့လည်းမသွားနဲ့ဟုတ်နာတိမစိတ်ကလေးကိုကတ်ထလိုက်ပါကတ်ထဆိုပေမဲ့ယောဂီများနာလို့တော့မလုပ်နဲ့ဟုတ်ကိုယ်နာမဟုတ်တယ်လို့ကိုယ်နဲ့မပတ်သက်တယ်လို့အာယုံပြုကြည့်လိုက်ပါဩနာကြီးကသူဟာသူကြားနေပါရောလားငါလေးမဟုတ်ပါလားဆိုရင်နာတိမဒိဋ္ဌိကွာပါပြီနာတိမနန္ဒလက္ခဏာကိုတွေ့မြင်ပါပြီနာကိုတေချာလေးအာယုံပြုကြည်နာဂတုဟာသူကြားနေပြီယောဂီတော့ဘာဝင်ပါရတတ်တယ်အေးနာကြီးမင်းအတန်လာတော့မှဟောမင်းတေချာတော့ဝုန်းတော့ယောဂီများဘယ်နှခါပြောဘူးတတ်တယ်အေးနာကြီးမင်းအတန်တေချာကြားတော့မင်းတလွဲမလို့နဲ့မင်းလို့ရင်တလွဲကြီးပဲယောဂီများဘယ်နှခါများပြောရတတ်တယ်နာနဲ့အရန်တော်တာပဲကွာမကောင်းတဲ့အတန်တွေကိုတော့ကောင်းအောင်ဖော်ပြပေးတဲ့နာလို့ယောဂီများဘယ်နှခါကျေးဇူးပြုဖူးပါသလဲစ
စေတဲ့အတန်လာရင်စေတဲ့အတန်တွေထွက်ပေါ်နေတယ်တရားတန်လာရင်တရားတန်လို့ထွက်ပေါ်နေတယ်တရှင်တန်လာရင်တရှင်တန်လို့ထွက်ပေါ်နေတယ်ယောဂီများဘာမှကိုလုံထမ်းလို့မရတာဘာမှကိုလုံထမ်းလို့မရတာယောဂီတို့ဒါပြင်ကိုကြားသိတဲ့နာကိုယောဂီတို့နာမဟုတ်တယ်လို့ယောဂီတို့နဲ့မဆိုင်တယ်လို့အာယုံပြုလိုက်ပါအရေးကြီးတယ်နော်ယောဂီများအဲ့ဒီစကားလုံးတော်တော်အရေးကြီးပါလေအဲ့ဒီစကားလုံးဒီယောဂီများသင်္ခါရုပ္ပခဉာဏ်ဒီအကျိုးကျေးဇူးပြုပါလိမ့်မယ်အဲ့ဒါအရှိခံပဲယောဂီများတချို့ကလည်းအရှိခံဆိုဟာအစင်းမြင့်နဲ့ထင်ပြီးတော့မလာတော့ဘူးအရိယာ၄ပါးရှိတဲ့သောတာပန်ဆိုတာအရှိခံပဲသောတာပန်တော့ဖြစ်ပြီဘုရားတပည့်တော်သောတာပန်ဘုရားဆိုအရှိခံအစင်းလေးအောင်သွားပြီအဲ့ဒါအရှိခံအစင်းမြင့်ကြတော့အနာဂတ်ယဟန်တာတွေအစင်းမြင့်တရားရဲ့အစင်းမြင့်ပုဂ္ဂိုလ်အရှိခံကသောတာပန်အဲ့ဒီတဲ့နည်းနည်းမြင့်လေးပဲအလေးအလတ်ဆိုဒါဂရကံတော့ဖြစ်မှာပေါ့အဲ့ဒီတဲ့အောက်ကိုနေရင်တော့ဒါဝါလုံးတန်းအခုယောဂီများစာပေထဲမှာပြောတဲ့ယုတ်တရားသေရှာအာယုံပြုပါကိုယ်တည်ရဲ့မှတ်တဲ့အာမျိုးတွေရှောက်မလုံးနဲ့အောင်တည်လို့ပြောနေတာသေရှာတဲ့အာယုံပြုကြည့်ကိုယ်တည်ရမှတ်တာနဲ့ဒါလေးနဲ့ကအစဉ်ပြေနေတာကိုယ်ပြေတာကဘာမှမဟုတ်အပေမလွတ်တော့ပြောနေတာအပေမလွတ်တာနဲ့ပြေနေလို့ပြောနေတာဒါကြောင့်တရားနဲ့ကြိုးစားပြီးတော့လုပ်ကြည့်ခက်ကြီးမဟုတ်ဘူးတချို့ကလည်းဘုန်းကြီးဘာဟောဟေးငါထိုင်ရှင်သာထိုင်မယ်ဆိုထိုင်နေတော့တရားထိုင်ဖြစ်တယ်ပေါ့တရားစခန်းသွားရင်ဒါပြင်ယောဂီတော်ဘုန်းဘုန်းတော်ပေးတဲ့ဤစနစ်လေးဘုန်းဘုန်းတော်ဤမဟုတ်ပါဘူးဘုရားရဲ့ဤပါဘုရားရဲ့ဤကိုလည်းလုပ်ကြည့်ပါဦးနှာခေါင်းနဲ့နတ်တွေကိုနှမ်းရှူတဲ့အခါမှလည်းပဲယောဂီများနှမ်းရှူတဲ့ကိုယ်နှာခေါင်းသာရှုပ်ဆိုရင်မကောင်းတဲ့အနတ်တွေကိုမလာအောင်မကောင်းတဲ့အနတ်တွေမကြိုက်တဲ့အနတ်တွေကိုမနှမ်းရှူမိအောင်လုပ်ထားမှန်ကိုအခုတော့အဲ့ဒီတော့လုံးမရမွေးတဲ့နံကလေးလာရင်မွေးတဲ့အနတ်ပုံစံတိုင်းပေါ်ပြပေးတဲ့စီဂာနပတာဒနှာခေါင်းအကြည့်ပါဠိတော်ဂာနပတာဒတဲ့ဂာနပတာဒဆိုတဲ့နှာခေါင်းအကြည့်မကောင်းတဲ့အနတ်တွေလာရင်လည်းပဲမကောင်းတဲ့အနတ်ကလေးအတိုင်းပေါ်ပြပေးနေပြီယောဂီတော့ဘာတတ်နိုင်သေးလဲပြောတော့မှန်တယ်ပြီးတော့ဘာမှလည်းမတတ်နိုင်ပြောတော့ငါဆိုရင်ငါကအဲ့ဒီမကောင်းတဲ့အနတ်ကြီးကိုကြိတ်တော့နမ်းရှူနေတာလားရှူခွင့်ပေးလိုက်တာလားမေခွန်းထုတ်เสียဖြစ်လာပြီဒါကြောင့်ယောဂီတော်နှာခေါင်းမှာအနတ်တွေပေါ်ပြပေးနေကြခြင်းဒီယောဂီတော်မဟုတ်ယောဂီတော်နှမ်းရှုနေရတာမဟုတ်
နှာခေါင်းအကြည်နှာခေါင်းအတွင်းဒီမှာအနတ်တွေကိုပေါ်ပြပေးရတဲ့ကရိယာကလေးပါပါ၏အဲ့ဒီကရိယာကလေးကအနတ်တွေကိုပေါ်ပြပေးနေတာဒါကြောင့်နရှုရငါနရှုရတာမဟုတ်နှာခေါင်းကသူ့အလုပ်သူလုပ်နေပါရောလားလို့မှတ်လိုက်ရင်လည်းရပါ၏နာရှုနေတဲ့နှာခေါင်းကိုကိုယ်နှာခေါင်းမဟုတ်သလိုကိုယ်နဲ့မပတ်သက်သလိုမသက်ဆိုင်သလိုစိတ်ကလေးသဘောထားလိုက်ပါစိတ်ကလေးကိုနှာခေါင်းနဲ့ပတ်သက်လို့ဘလို့သဘောထားရမလဲလို့မေးရင်ဟောကိုယ်နှာခေါင်းမဟုတ်သလိုကိုယ်နှရှုနေရတာမဟုတ်သလိုဒါဆိုရင်အခုယောဂီများမျက်စိရည်နားရည်နှာခေါင်းရည်သုံးခုပြီးပါပြီအခုယောဂီရောနာခြင်းကြိုက်ခြင်းနေတဲ့ဝေဒနာများပေါ်လာခဲ့မယ်ဆိုရင်ဘုံဘုံတော်မနေ့ကသင်ပေးထားသလိုစိတ်ကလေးကိုရှုချလိုက်ပါအာမရှိသလိုလုပ်လိုက်ပါခန္ဓာကိုယ်ကြီးကိုတောင့်တင်းမထားပါနဲ့တဲ့ခန္ဓာကိုယ်စိတ်ကလေးကိုရှုချပြီးတော့အာမရှိသလိုလေးလုပ်လိုက်ရှုချဘာမှမတော့လည်းဘုံမစင်စားနဲ့ကိုယ်တတ်တာတစ်မျိုးပဲသိတော့တစ်မျိုးပဲလုပ်ဖြစ်တယ်အခုယောဂီတော့အသိတစ်မျိုးလေးစမ်းကြည့်ပါဦးမလုပ်တဲ့ခန္ဓာကိုယ်ကြီးကိုဖြိုးချအကျိုးတွေတောင့်တင်းမထားနဲ့တောင့်တများရင်တင်းပြီးတော့ပြတ်တတ်တယ်ရှုချပြီးတော့မှအခုတော့ကတင်ထားတာရင်ပတ်ထဲမှာစော့နေတယ်ဆိုရင်ဒါနဲ့ဒီကိုဖြစ်ဖြစ်လေးရှုတွင်းရှုတော့လို့ပြင်းပြင်းမဟုတ်ဘူးတင်းတင်းလေးရင်ပတ်ထဲမှာတိုင်းထားတာလေးတွေထွက်တော့ပြီးရောမှဘာလို့မလဲတရားခံကိုကြည့်ဘောနာဒီနာတို့လည်းထိုးမကြည့်နဲ့ဟောနားလေဘုလိုဖြစ်တယ်အဲ့ဒါတွေနီးမဟုတ်ဘူးလို့ယောဂီများဘုရားရှင်ရဲ့ဝိပဿနာမဟုတ်ဘူးယောဂီများတရားမှတ်ထားယဉ်လုပ်နေကြတယ်အကုန်လုံးလွဲကုန်နေပြီနားလေမလောက်ပါနဲ့ဝိပဿနာမဟုတ်ပါဘူးဘုရားရှင်ရဲ့တရားဝိပဿနာမဟုတ်ပါဘူးတရားသာဖြစ်ပါလိမ့်မယ်နားလေဆိုရင်သမထမရောက်တော့တာဘောနာကနားလေဒီနာကနားလေတော့လေအနိပညာကြီးတွေတတ်မနေပါနဲ့နောက်ဆုံးယောဂီများသိခွင့်ရှိတာကအောက်ပိုင်းကဒီသဘောတွေပေါ်နေပြီဒီလောက်ပဲသိပြီးတော့နံပါတ်3ဘာလို့မလဲတရားခံဟောရှာအခုဖြစ်နေတာဒီဘသူလဲဇာလိုပေလိုတိတိကြကြပြောမယ်ဆိုရင်ပထဝီကဖြစ်နေတာအဲ့ဒီပထဝီကိုယောဂီရောပထဝီမဟုတ်သလိုယောဂီရောနဲ့မဆိုင်သလိုကြည့်လိုက်ပါပထဝီကကိုယ်ပထဝီဖြစ်နေပြီကိုယ်ပထဝီမဟုတ်သလိုကိုယ်နဲ့မပတ်သက်သလိုကိုယ်နဲ့မသက်ဆိုင်သလိုကြည့်လိုက်ပါအခုလိုဖြစ်နေတာဒီငါဖြစ်ရတာမှမဟုတ်ပဲပထဝီဆိုတဲ့အကောင်ကသူ့လုံးနေပါရောလားပထဝီဆိုတဲ့အကောင်ကသူ့အလုံးလုံးနေပြီယောဂီများကိုယ်နဲ့မဆိုင်တလို့သာကြည့်လိုက်ပါကြည့်တဲ့အခါမှာလည်းယောဂီများတောင့်ပြီးတော့မကြည့်နဲ့ဟုတ်အာကိုပြန်ဖြိုးရှာအာကလေးကတင်းသွားပြီရေပါဒီမလေးလေးကအလိုက်မိန်ထားတယ်ပြန်ဖြေလိုက်ပါဦးထွက်တဲ့နဲ့အသာကလေးထောက်လိုက်ပါဦးနေရာအဖြစ်ထိုးကျင်နေပြီမဟုတ်သေးဘူးမှားနေပြီရှုံကုန်ပြီးတော့သာကြည့်လိုက်ပါ
Phiền bí rồi chi lấy bà bí rồi bà lâu mà lê Aku kini daya kandi badurumana Padawila Padawili kone swemyo dore malapane kone matidalo kone swemyo madodalo Ko Padawi mahodalo ayum yuji laiba Yoginya vedana shishim yodari Vedana yabo madaro kono Tavoga lego mibo mada Tavawa go tibo mada Vedana yabo mayin loedi Vedana yabo mayin loedi Dabya yogi nya tavoga tibo Adoi mada Tasoyengu yogi ro Toàn nhiên la yên sinh dưỡng cầm mặt thân so nhiên Nhiên đúng nên nhiên đô lê lê ngân nhiên đà mà hốc lộ mặt chi Nhiên đúng chi gà tu gà tu nhiên nê bà yô la Nā nê chá nhàn đô lê ngân chá đà mà hốc nā chi gà tu gà tu chá nê bà yô la Nā khao gà nā shū yên lê bê ngân nā shū gà rā mà hốc Tu gà tu nā shū nê bà yô la Khao gà nê shī bia đi hó đi đông khê chi gà Mara Pura Leda Pura Pura Eda Najina Nyapji Leve Ko Najina Rama Hong Talomyo Oh, di Yesi de Lodalo, di Yesi de Twapa Yolalo Yoginya Chilaba, Ayulo Chipio Polo Nana Yi Guema, Yandi Satin Java Me Yogiro Sinji de Iria Boki Jinjan Yogo Atom Najava Bi